စွမ်းဆောင်ရည်မြန်မာပြည်မြန်ဆန်တဲ့လျှက်စစ်စီမီထရက်ကားကို Tesla ကထုတ်ဖော်မိတ်ဆက်ခဲ့ပါတယ်။လျှက်စစ်ကားတွေကိုမြေလှန်ပြောင်းလဲခဲ့ပြီးတဲ့နောက် Tesla ဟာအနာဂတ်အတွက်လျှက်စစ်စီမီထရက်ကားကိုအခုလိုထုတ်ဖော်ပြသလိုက်တာပါ။ Tesla ကအခုထုတ်ဖော်ပြသလိုက်တဲ့လျှက်စစ်ကားဟာစီမီထရက်ဖြစ်ပြီးမြန်ဆန်ရောက်ပို့ဆောင်ဆက်သွယ်ရေးနယ်ပယ်အတွက်ရည်ရွယ်ထုတ်လုပ်လိုက်တဲ့ကားဖြစ်တယ်လို့သိရပါတယ်။ကျွန်တော်တို့ဟာကြီးစံတထောင်နဲ့တူတဲ့ Tesla Trucks ကားကိုဒီဇိုင်းထုတ်ခဲ့တာဖြစ်ပါတယ်လို့ Tesla ပူးတဲ့တည်ထောင်သူလည်းဖြစ် CEO လည်းဖြစ်တဲ့ Elon Musk ကပြောပါတယ်။တောင်အာဖရိကမှာမွေးတဲ့ဘီလီယံနာအဲလွန်မတ်ဟာနိုဝင်ဘာလ16ရက်နေ့ကအမေရိကန်ပြည်ထောင်စုကယ်လီဖိုးနီးယားပြည်နယ်ဟော့သွန်မှာရှိတဲ့မော်တော်ကားဒီဇိုင်းဘျူရိုနဲ့သူတည်ထောင်ထားတဲ့ SpaceX ရုံးချုပ်မှာအဲဒီလျှက်စစ်ကားတစ်ခုကိုမိတ်ဆက်ပေးခဲ့တာဖြစ်တယ်လို့သိရပါဗျ။ခဲအောင်ရှိပြီးပါလျက်ကျင်းလစ်တဲ့စီမီထရက်ကားဟာနာမည်ကြီးလာနိုင်တဲ့ကားလို့လည်းပြောဆိုနေကြပါဗျ။ Tesla စီမီထရက်ကားဟာဒီကနေ့အသုံးပြုနေတဲ့ဒီဇယ်အင်ဂျင်တက် Trucks ကားတွေထက်လောင်စာတက်တာပြီးပုံမှန်မြန်ဆန်တဲ့စွမ်းဆောင်ရည်ရှိရလို့သိရပါဗျ။ Truck ကားဟာဘိန်းတဘိန်းစီအတွက်တီးကြလျက်စစ်မော်တာလေးခုပါဝင်ပြီးဂီယာပြောင်းစရာမလိုတော့လို့ပြန်လည်အားဖြည့်ပေးနိုင်တဲ့ brake စနစ်လည်းပါဝင်တယ်လို့မက်ကပြောပါရယ်လျက်စစ်စီမီထရက်ကားဟာ5စက္ကန့်အတွင်းတနအီကိုမိုင်60နှုန်းမောင်းနှင်နိုင်ပြီးအမြင့်ဆုံးဝပေါင် 8,000 တင်ကစက္ကန့်20နဲ့အဲ့ဒီအမြန်နှုန်းရောက်ရှိနိုင်တာဖြစ်လို့တမန်ရိုးကျဒီဇယ်အင်ဂျင်ထရက်ကားတွေထက်ပိုပိုမြန်ဆန်တယ်လို့သိရပါရယ်အဲ့ဒီလျှက်စစ်ကားဟာထရက်ကားအများစုသွားနိုင်ကြတဲ့ခရီးမိုင်900အကွာအဝေးကိုမောင်းနှင်နိုင်ပြီးထရက်ကားလမ်းကြောင်း80ရာခိုင်နှုန်းလောက်ကတော့မိုင်150နဲ့မိုင်150လောက်တောင်မရှိဘူးလို့ပြောပါရယ်အဲဒါကြောင့်လည်းသွားချင်တဲ့နေရာကိုသွားနိုင်ပြီးအာမသွေးမဲပြန်လာနိုင်မှာဖြစ်တယ်လို့မတ်ကပြောပါရယ်ကားမောင်းသူထိုင်တဲ့နေရာကိုလည်းဘေးတစ်ဖက်တစ်ချက်မှမထားဘဲအလယ်မှာထားထားပြီးဒါဟာကားဒီဇိုင်းနဲ့ပတ်သက်လို့နောက်ထပ်ဆန်းသစ်တည်ထွင်မှုတစ်ခုဖြစ်တယ်လို့သိရပါရယ်ကားရှေ့ပိုင်းမှာအင်ဂျင်နဲ့ဂီယာအုံမရှိတဲ့အတွက်လည်းကားမောင်းသူဟာအလယ်မှာထိုင်ပြီးလမ်းမြင်ကိုကောင်းစွာမြင်နိုင်တယ်လို့သိရပါဗျ။